ပြောပြောမပြောပြောကြိုက်လို့ဖြစ်ဖြစ်တော့ဖြစ်ကြတယ်ရက်တော့တိုင်းအသေးကိုပျက်စီးစီတာအမှန်ပါလီဗိုလင်4ကအသေးပုံမှန်အလုပ်လုပ်စီအားဖြစ်ပြီးပါတယ်အင့်အသေးကိုလီဗိုလင်4နဲ့ကူညီလုပ်တာဒါမှဘဝကိုကျန်းကျန်းမာမာနဲ့ဆက်သွားနိုင်တယ် Thank God we care မင်္ဂလာပါဟုတ်ဒီနေ့ပွဲလေးတက်တယ်အဲ့ဒါတချင်တော့ပြောလို့ဒီနေ့ပွဲကတော့ဟိုတဝင်ထမ်းပါเนาะဒီထမ်းမင်းနဲ့ပတ်သက်တဲ့အသိပညာပေးတယ်ပြီးတော့ထမ်းမင်းနေဒီမျိုးမတွန်းအောင်ကာကွယ်တယ်ပေါ့เนาะဒီအဖွဲ့ကြီးပေါ့နော်ဒီတဝင်ထမ်းအဖွဲ့ဒီပွဲလေးတက်ဖြစ်တာပါအဲဗာရီဘုသူဒ္ဓတို့ကြောင့်တည်ရလဲဆိုတော့ဒီကျွန်တော်အညာဒေသမှာရှိတဲ့ဒီထမ်းမင်ထမ်းတော်တွေပေါ့နော်ဒီဓာရီမပြုံးတည်အောင်ဘလို့ကာကွယ်ရမလဲဒီဒီထမ်းလက်နဲ့ပတ်သက်ပြီးတော့ပေါ့နော်ဗာရီအသုံးပြုလို့ရရတယ်ဘလို့မျိုးအသုံးချလို့ရရတယ်ဆိုတဲ့ဟာမျိုးတွေပေါ့နော်အဲ့လိုဘုသူဒ္ဓတော့ရမှာပဲလက်ရှိကတော့တရှင်းနေမစိုးနေပါနဲ့လို့ဟဲ့ဒီနေ့မှာပေါ့เนาะဒီနေ့မှာဆိုတော့ New Year အပေါ်မှာရှိနေတယ် Christmas အပေါ်မှာရုပ်ဖြစ်နေတယ်ဘာမှရှိမလဲဆိုတော့Christmas ဘာမှလည်းမသိသိတော့ဒီဘယ်ဘယ်နေမှလည်းမသိ25ရက်လာ25ရက်အဲ့ Christmas เนาะပြောမယ်เนาะ Christmas တော့ကျွန်တော်မှရှိမလဲဆိုတော့ဒီကျွန်တော်ဟင်္သာရမှာရှိမယ်ကျွန်တော်မြို့မှာပေါ့เนาะပြန်ပြီးတော့ဒါဒီကျွန်တော်ဒီအိုင်တော်ဒီဟိုပါပေါ့ကျိုးတို့ရေးခီးစဉ်မှာလည်းကျွန်တော်တို့လိုက်ပြီးတော့ဒီကူညီပေးကြတယ်ပေါ့နော်ကျွန်တော်တို့မိသားစုတွေဖြစ်နေတယ်အဲဒီလေဝင်ရောက်ွက်မှာပေါ့ဒီလေဝင်မှာအမှဆိုးဖို့တော့ရှိပါတယ်ဟုတ်ကဲ့အင်းဘလို့ပြတ်တန်းလဲခရစ်စမတ်ဘလို့ပြတ်တန်းလဲခရစ်စမတ်တော့အဲ့လိုမျိုးပြတ်တန်းတာတော့မရှိဘူးကျွန်တော်တို့အရင်တော့ဆိုရင်ဒီအဆောင်ရှေ့တွေမှာပဲဂီတာတီးတယ်ဒီလမ်းမင်းမှာတကယ်ချင်းနဲ့ဂီတာတီးတယ်လို့ပဲအဲ့လိုပြတ်တန်းတယ်အခါလေရှိုးပွဲတွေရှိတဲ့အခါမျိုးတွေမှာတော့အဲ့လိုမျိုးဆိုတယ်ပွဲလာငားတဲ့အဲ့လိုမျိုးရှိလို့ရှင်တော့ဆိုဖြစ်တယ်အဲ့လိုမျိုးနေပဲဖြတ်သန်းတာများတယ်။အဲ့လိုပွဲမရှိဘူးဆိုလို့ရှိရင်တော့တကယ်ရည်နေဂီတာတီးပြီးတော့အိမ်မှာတစ်ခါလေကြာရင်လည်းအဲ့ဆောင်ရှိဆောင်ရှိဖြစ်ဖြစ်မဖြစ်အိမ်မှာအထိုင်ကြတယ်အဲ့လိုမျိုးပဲဖြတ်သန်းတာများပါတယ်။ကျွန်တော်တို့နေ့တင်နဲ့ပတ်သက်ပြီးတော့မတရားရှိခဲ့တယ်ရှိလို့ဆိုရတော့အဲ့လိုမတရားတော့အများကြီးသိမ့်မရှိပါဘူး။ဘာရှိလဲနေ့တင်မှာတကယ်ရည်နေအဲ့တကယ်ရည်နေပဲအမတရားများတယ်။အပြင်ကဆိုတကယ်ရည်နေဒီအဆောင်ရှိတွေသွားတယ်ဂီတာတီးကြမယ်ပြီးရင်ဟိုအရင်တော့ဆိုလို့ရှိရင်ဒါပျော်ကြပါကြတယ်ဆိုင်ရည်နဲ့ထွက်တယ်အဲ့လိုမျိုးတွေရှိပြီးဟင်းချက်စားကြတယ်ဒီလိုအမှတ်ရတွေရှိတယ်ဟုတ်ကဲ့ဒီနေ့ကအဲ့လိုအမှတ်ရပြန်ရနိုင်မလားဒီနေ့ကတော့အဲ့လိုအမှတ်ရမရနိုင်တော့ဘူးကျွန်တော်အဲ့လိုအမှတ်ရတော့ရန်တတိယလွမ်းတယ်တင်ငယ်ချင်းတွေကိုတတိယတယ်ဟုတ်အဲကျွန်တော်ရှိတယ်ကျွန်တော်တောင်းလျှောက်ဒီကျွန်တော်ပြန်ဆန်းလာတယ်ပေါ့နော်ကျွန်တော်16နှစ်တည်းကကျွန်တော်သရှင်းဆိုးလာတယ်တောင်းလျှောက်ဒီအသက်26အထိမှာကြုံတွေ့ရတော့ရှိတယ်အာတိတ်မကြသေးဘူးရပိုင်းလေးမှာရှိတယ်ဟုတ်ဘလို့ရှိလဲဆိုရင်ပွဲနဲ့ပတ်သက်ဘာလို့ရှိလဲဆိုရင်ဒါကျွန်တော်တို့ဒါဟိုကျွန်တော်တို့ကဒီနေမျိုးတော့ကျွန်တော်မပြောလို့ပါဦးဘယ်မျိုးလဲဆိုတော့ကျွန်တော်မပြောတော့ဘူးဒါမှမဟုတ်ကျွန်တော်ရှိတယ်ဘာရှိလဲဆိုတော့သူတို့ကဒီသူတို့ဒီအနုပညာရှင်တွေကိုသူတို့ပတ်စံပေးပြီးတော့သူတို့ဘက်ကငှားရတယ်ပေါ့နော်ငှားရတယ်ဆိုပြီးတော့သူတို့ဘက်ကပွဲပြီးသွားတဲ့အခါမှာသူတို့တွေကဗျာအရက်သေးတာတောက်စားပြီးတော့ဗျာစကားတွေကတိတယ်မဟုတ်လားပြောနေတာလေဗျာဘလိုင်းနေပြောကြတယ်ဗျာအဲ့လိုမျိုးရှိအဲ့လိုမျိုးတွေရှိတယ်စိတ်ထဲမှာပေါ့နော်တီးခံရတယ်ဗျာတီးခံရတယ်ကိုယ့်ဘက်ကဖောင်းတော့မရှိဘူးဒါပေမဲ့ကိုယ့်ကိုအဲ့လိုမျိုးဟိုအိမ်ပေါ်မှာဒီမှာကြောင်ပိတ်ပြီးတော့တီးတယ်မဟုတ်လားဟိုပြောပြီးတော့အဲ့လိုပြဿနာရှာတဲ့ပုံစံမျိုးတွေတော့ရှိတယ်ဘယ်နေရာလဲတော့ကျွန်တော်မပြောတော့ဘူးဒါပေမဲ့အဲ့လိုမျိုးတွေတော့ရှိတယ်အဲ့လိုရင်ဆိုင်ရတာအဲ့လိုရင်ဆိုင်မှုတွေနဲ့ဂျုံလေးလာအဖို့နေတဲ့ဒီအနုမြန်များစီမှာကြာတော့ဘယ်လိုသာဖြစ်တော့အဲ့လိုစိတ်ဓာတ်ကြတဲ့အပိုင်းမျိုးတွေရှိတယ်အဲ့လိုမျိုးတော့မရှိပါဘူးကျွန်တော်တီးခံလိုက်ပါတယ်သူတို့မကောင်းတာသူတို့အကြောင်းပဲဟုတ်အဲဒီဘူရော်ခွေနဲ့ပတ်သက်ပြီးတော့ပါဘောနော်ဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်ရှုံးဝဲတွေလောတဲ့ရက်တန်ပြီးတော့ဘောနော်ဆိုလိုအေမန်ဘက်ကိုကျွန်တော်အားဆိုင်ချင်းနေပါပြီလို့နော်ဟိုလက်တော့ပြောချင်းဘာလို့တလာပိုင်းထဲမှာတော့ကျွန်တော်ဒါအားခဲ့ထားတယ်ဗျာဟိုဘောနော်တိုင်တိုင်ရှုံးဝဲတွေနားပြီးတော့တလာပိုင်းထဲမှာတော့ကျွန်တော်ဒီဆိုလိုအေမန်နဲ့ပတ်သက်ပြီးတော့သရှင်တွေကိုဘောနော်ချိုးသားပန်းသားနဲ့ချိုးသားနဲ့ဒီမြန်မြန်ဆန်ဆန်ထွက်နိုင်အောင်ချိုးသားမယ်ဟုတ်အဲဘာတွေသိလာလဲဆိုတော့လူတွေအကြောင်းအောင်သိလာပါတယ်ဟုတ်ကဲ့တင်းတင်းလူတွေအကြောင်းအောင်သိလာတယ်ဗျအဲသရှင်နဲ့ပတ်သက်လို့တော့မှအရင်တော့ကတော့မှဟိုစိတ်ကူးပြည့်တယ်ကိုဘလိုလေးတွေဖန်နေမယ်ဘလိုမျိုးလုပ်မယ်ဆိုတာမျိုးစိတ်ကူးပြည့်တယ်ခုနောက်ပိုင်းအဲရှိုးဝဲတွေအရန်ဒီလောက်လျှောက်ဇက်ဆက်နေတဲ့အခိုင်အမာကြာကျွန်တော်အဲ့လိုမဝင်ကျွန်တော်ကောင်းတယ်မှာအဲ့လိုမျိုးဝင်မလာနိုင်တော့ဘူးအဲ့လိုမျိုးဆိုရင်စိတ်ရှုပ်တယ်ဗျာအဲ့လိုမျိုးကလည်းအရန်ဆိုးနေရတချို့နေသွားလာအဲ့လိုပင်ပန်းလာနေဘာနဲ့ဆိုတော့လေအဲ့ငိုလိုတွန်းလာလိုမှာအတွေးအဲ့လိုမျိုးမတွေးနိုင်တော့ဘူးကျွန်တော်လည်းငိုရဲရကိုအများကြီးတိတ်မတွေးနိုင်ဘူးဒါဆိုနည်းနည်းပေါ့ပဲအဲ့လိုအရန်အဲ့လိုမျိုးစိတ်အရန်ရှုပ်လာရင်မဖြစ်ဘူးမနေတယ်ဘူးအင်းသူ့ဘယ်လိုမြင်လဲဆိုရင်
tu lo voglio più amare voglio meno tu di non lo voglio di dai me tu c'è che vuoi di dai me tu voglio meno amare tu tu gira guadagna bara youtube lì tu allo vai mi amici lì da c'è no c'è no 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 อะไรไม่รู้หน้าไล่ตาไอ้ไล่ตาอะไรไม่รู้ရှိတာတို့အဲ့ဘိုင်းအောင်တို့အားနေနေပြီเนาะပြန်ပြောမယ်အဲ့ဘုရားအဲ့လေတဲ့ဒီအဲ့လိုပေါ့အလုပ်ပဲဟုတ်အဲ့အဲ့မှာတရှင်းဆိုတဲ့အလုပ်တစ်ခုလည်းမဟုတ်ကျွန်တော်မှာဒီအဲ့ဒီဘုရားကိစ္စအဲ့လိုတခြားဟာတွေလည်းပါလာတော့လေဟုတ်နည်းပါလေဆက်လုပ်ဖို့ရှိအောင်လေဟိုတာနာမှာပါလေအာအလှူတန်းနဲ့ပတ်သက်ပြီးတော့လောတဲ့ဒီတစ်ခုကမပြီးသေ
တာလုံးပြင်မှာဘာလာမလဲဆိုတာမသိသေးတာဟုတ်အဲကျွန်တော်အပေးနေတယ်ကျွန်တော်မိသားစုတွေအကုန်လုံးစိတ်ချမ်းသာရင်ကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါအသေးလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်အားလုံးချမ်းသာချမ်းသာကြပါစေ